Hello အားလုံးပဲမင်္ဂလာပါဒီ channel ကတော့ IELTS ဖြေမဲ့မိတ်ဆွေတွေအတွက်အကောင်းဆုံးလူတို့ရှင်းနည်းလမ်းတွေနဲ့အကူအညီပေးနေတဲ့ free channel တစ်ခုဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေက IELTS ဖြေဖို့ရည်ရွယ်တယ်ပြီးတော့အချိန်တိုအတွင်းမှာလည်း band 4 minute ကိုရနိုင်တဲ့နည်းလမ်းတွေကိုမြန်မာလိုပဲပေါ့နော်ကျမတို့ရိုးရှင်းထိရောက်စွာသိချင်နေဆိုရင်ဒီ channel ကသင်အတွက်အကောင်းဆုံးဖြစ်ပါလိမ့်မယ်။ဒါကြောင့်ဒီ channel ကို subscribe လုပ်ထားခြင်းအပြင်အသစ်တင်နေသမျှတမိုးရှိတဲ့ tips တွေကိုမလွတ်တမ်းသိရမှာဖြစ်ပါတယ်။အဲ့တော့ဒီနေ့ကျမပြောပြမယ့်အကြောင်းအရာကတော့ band score 7နဲ့အထက်ကိုရဖို့တကယ်ပဲခက်ပါပေါ့နော်။ခုနောက်ပိုင်းမှာဒီ IELTS ကိုဖြေလာတဲ့နော်မိတ်ဆွေတွေအများကြီးရှိလာတယ်။အဲ့တော့ကျမကတော့မေးတာဖြေမယ်ဆိုပြီးတော့နော်အတန်းလာအပ်တာပဲဖြစ်ဖြစ်မေးတာပဲဖြစ်ဖြစ်ဆိုကျမအများနဲ့ပြန်မေးလို့ရှိတာ band score ဘယ်လောက်တောင်းတယ်လဲပေါ့။ပြီးတော့ကိုကရောဘယ်လောက်လိုချင်တယ်လဲပေါ့နော်။ဆိုတော့လိုချင်တာတော့မြင့်လို့ကောင်းပြီပေါ့နော်။ဒါပေမဲ့ကိုယ့်ရဲ့ဒီအခုသူတောင်းထားတဲ့ requirement တွေနဲ့ညီဖို့ကတော့ဒါအဓိကပေါ့နော်။အဲ့တော့ band score ကအဓိကကြပါတယ်။ကျမတို့ဒီတိုင်းပဲမျက်စိမိတ်ပြီးတော့ရတယ်လေစာမေးပွဲပဲဖြေလိုက်တာပေါ့နော်။မမိမချင်းဖြေတာပေါ့ဆိုခဏပတ်စံကုန်တာပေါ့နော်။ဖြေလို့ကတော့ရတာပေါ့။လာတိုင်းကလည်း exam ကရှိနေတာ哦နော်။အဲ့လိုဆိုတော့ဒါပေမဲ့ကျမလေတခါတည်းဖြေစီခြင်းနဲ့တခါတည်းနဲ့ကိုလိုချင်တဲ့အမှတ်ကိုပေါ့နော်တခါတည်း target ထိအောင်လို့ဖြေစီခြင်းပါတယ်ဒါမျိုးဆိုရင်တော့အတိုင်းထက်လို့ပေါ့နော်အကောင်းဆုံးပေါ့ကိုလည်းလူမပင်ပန်းတော့ဘူးလိုချင်တဲ့အမှတ်ကိုလည်းတခါတည်းရသွားတော့ကုန်ကြစည်ဖြစ်တယ်စကားတာပေါ့နော်အဲ့တော့ band score 7နဲ့အထက်ရဖို့တကယ်ပဲခက်ပလားဆိုတော့ကျွန်မဆက်ပြောပါမယ်တော်တော်များများက6.5 စသဖြင့်ပေါ့နော်ဒီနားမှာပဲလည်နေကြတာကိုတွေ့ရတယ်ပေါ့အဲ့တော့ band score 7ရဖို့စဉ်းစားကြည့်အောင်နော်အဲ့တော့ overall တောင်းသလား individual တောင်းသလားတော့အဓိကပေါ့နော်အဲ့တော့ကျွန်မလောလောဆယ်မှာတစ်ပိုင်းချင်းစီပြောမယ်ပေါ့နော်အဲ့တော့ overall တောင်းတဲ့ကိစ္စမှာဆိုရင်နော်သူက overall လို့ပြောကြတဲ့၄ခုပေါ့ဒီ listening ပါမယ် reading ပါမယ် writing ပါမယ် speaking ပါမယ်အဲ့တော့ကျွန်မဘယ်လောက်တော့ရရမလဲဆို overall တောင်းရဆိုရင် listening နဲ့ reading မှာကျွန်တော်တို့ band 8ရအောင်ဖြေဖို့လိုတယ်ဟာလွယ်ရဲ့လား band 8ဆိုတာမမြင့်ဘူးလားဆိုရင်လွယ်ပါတယ်ဆိုတာစနစ်တကျနည်းလမ်းတွေကိုနော်သေးသေးချာချာ technique မှန်မှန်နဲ့သိထားမယ်မိမရဲ့ tips တွေ tricks တွေကိုသိထားမယ်ကိုကလည်းနော်မှန်ကန်တဲ့ဒီ practice တွေရှိနေမယ်ထပ်ခါတလဲလဲလေ့ကျင့်ထားတဲ့နော်လေ့ကျင့်နေရှိနေမယ်ဆိုရင်ကတော့ဒါရပါတယ်အပြည့်တောင်အမှတ်ပြည့်တောင်မှာပဲ band 9ရကြတာဟုတ်တယ်မလားအဲ့တော့ကျွန်မဒီမှာ8ပဲပြောထားတာပါနော် listening မှာ8ရဖို့လိုတယ် reading မှာ8ရဖို့လိုတယ်နော်သူကလေ့ကျင့်လေတက်လာလေဖြစ်တဲ့ question တွေပါကျွန်တော် writing နဲ့ speaking လို့တော့မတူပါဘူးဒါကြောင့်ကျွန်မ writing မှာ6လောက်ရတယ်ဆိုရပါပြီ overall score 7ရပါပေါ့နော် speaking လည်းထိုနည်း၎င်းပဲ6လောက်ရတယ်ဆိုရပါပြီနော်ဘာဖြစ်လို့ဒီလိုပြောတာလဲဆိုတော့เนาะကျမတို့ဒီဟာကိုဆိုရင်အမှတ်တွေကိုပေါင်းကြည့်လိုက်မယ်ပေါင်းကြည့်လိုက်တော့8866เนาะပေါင်းလိုက်တဲ့အခါမှာကျမတို့28ရတယ်အဲ့တော့ 4 skills ဖြစ်တဲ့အတွက်4နဲ့စားလိုက်တယ်4နဲ့စားလိုက်တော့4 9 28เนาะအဲ့တော့ overall band score 7เนาะဒီလိုထွက်ပါတယ်အဲ့တော့ပြန်ပြောမယ်เนาะကျမတို့ဘယ်လောက်ရဖို့လိုလဲဆို listening မှာ8ရဖို့လိုတယ် reading မှာ8ရဖို့လိုတယ်အဲ့ဒီမှာလဲစနစ်တကျနဲ့เนาะနီးမှန်လမ်းမှန်နဲ့စနစ်တကျသိထားကျင့်ထားပါlistening လို့ဟာမျိုးဆိုရင် case sensitive တွေရှိတယ်ဥပမာအကြီးအသေးတွေရှိမယ် SES တွေရှိမယ်ဒါလေးတွေကစသေချာကြည့်ထားမယ်သေချာလေ့လာထားမယ်ဆိုတာ listening က band 9ကြည့်ရပါတယ် reading ဆိုလဲထိုနည်း၎င်းပဲပေါ့နော်ဥပမာ heading matching တွေကဘယ်လိုရေးတာလဲ true false not given လို့ဟာမျိုးမှာဘယ်လိုကိစ္စတွေက false ဖြစ်တတ်ပြီးတော့ဘယ်လိုကိစ္စတွေက not given နေလဲစာပိုက်ထဲမှာမပိုင်တော့ not given ပေါ့အရှင်းရှင်းပဲเนาะnot given နဲ့ false နဲ့မှားနေတတ်တာတွေပေါ့နော်နောက်ပြီးတော့ဒီ matching တွေတွဲတာတို့ဘာလို့ဆိုလဲမမိဘူးဖြစ်နေတာပေါ့ concept နဲ့မမိဘူးเนาะ overthinking တွေဖြစ်နေတယ်ဒါမှမဟုတ်လဲစာပိုက်ဖတ်ရတာကမူးလာတယ်စသဖြင့်ဒါမျိုးလေးတွေရှိတတ်တယ်ဒါပေမဲ့အဲ့ဒါတော့ practice များများနဲ့နီးမှန်လမ်းမှန်သင်သွားရင်ရပါတယ် writing နဲ့ speaking ကကြတော့ဒီကျမတို့ဒီ writing ပေါ့နော် writing ကိစ္စကိုအရင်ပြောမယ်သူ task achievement မှန်တယ်မိဘမှာမေးသလဲပေါ့ဥပမာနှစ်ဦးနှစ်ဖက်ကိုနှစ်ပိုင်းပေါ့နော်some people ကဒီလိုပြောတယ် others ကဒီလိုပြောတယ်ဒါမှမဟုတ်လဲ government ကဒီလိုဖြစ်ချင်နေတယ် citizen ကတော့ဒီလိုဖြစ်ချင်တယ်စသဖြင့်ပေါ့နော်ဒီလိုမျိုးနှစ်ဖက်ကလေးကိုမေးတာလားဒါဆို argument question နဲ့ပြင်ရမှာလားဒီကိစ္စတော့ဖြစ်နေတယ်ဘာကြောင့်ဖြစ်တာလဲ cause ကဘာတွေလဲဒါကိုဘယ်လိုဖြေရှင်းမလဲ solution ဆိုတာ cause and solution ကိုပြီးတာလား statement တစ်ခုပေးထားတယ်ပေးထားပြီးတော့မှ do you agree or disagree ဆိုကိုယ်သဘောတူမတူမေးတာလားဒါဆိုကိုကဒီကိစ္စကိုကျွမ်းကျွမ်းကျင်ကျင်ပိုင်နိုင်ရင်တော့ completely agree or completely disagree လုပ်လို့ရတယ်သို့မဟုတ်နော်နှစ်ဖက်စလုံးကိုတော့ကိုကမျှတတဲ့အနေအထားမျိုးရှိနေဆိုလဲ I partly agree ပေါ့ဒါမှမဟုတ်လဲ partially agree ပေါ့နော်ဒါမျိုးလေးနဲ့လည်းမျှပြီးရတယ်ဆိုတော့ task achievement တွေမှန်အောင်ရေးဖို့လိုတယ်နောက်တစ်ခါ coherence and cohesion လို့ခေါ်တဲ့အချိတ်ဆက်လေးပေါ့နော်အပေါ်မှာ topic sentence ကတော့တစ်မျိုးတင်ထားပြီးတော့အောက်မှာရေးတာတွေကတလွဲတွေဖြစ်နေတယ်ဆိုတော့လည်းအမှတ်မရဘူးပေါ့ဒါပေမဲ့ဒီနေရာမှာတော့လောလောဆယ်မှာဒါအားလုံးကို overall ပြောနေတာဖြစ်တဲ့အတွက်ကြောင့်မို့လို့လောလောဆယ်မှာတော့ writing ကနော်ဘယ်လောက် level မှာရှိရင်6လောက်ရနိုင်လဲဆိုတော့ဒီပုံမှန်ပေါ့ကျမတို့ဒီအစိုးရကျောင်းကနေပြီးလာတဲ့ကလေးတွေပေါ့နော်အစိုးရကျောင်းကနေပြီးလာတဲ့10တန်းပြီးသွားပြီအင်္ဂလိပ်ကအတော်ကြီးလည်းမဟုတ်အညံ့ကြီးလည်းမဟုတ်ဘူးနည်းနည်းလေး
သင်ပေးတဲ့ကိုယ့်ကို assess လုပ်ပေးမယ်ကိုယ့်ရဲ့ essay တွေကို evaluate လုပ်ပေးမယ်เนาะ assessment ကောင်းကောင်းလုပ်ပေးမယ်ဆရာပေါ့နော်နောက် feedback ကောင်းကောင်းပေးမယ်ဆရာမမဟုတ်ရင်လည်းကိုယ့်ရဲ့ဒီစာလုပ်တဲ့ partner ပေါ့နော်ရှိမယ်ဆိုရင်အပေါ်ရှိမယ်ဆိုရင်တကယ်သေချာဝေဖန်ပေးမယ်သေချာထောက်ပြပေးမယ်ဆိုရင်6လောက်ကဒါအေးအေးဆေးဆေးရပါတယ်ခုနပြောလို့ task achievement နဲ့ coherent နဲ့ cohesion လေးမှန်အောင်ရေးမယ်ဆိုရင်6လောက်ကရပါတယ်ဒီတက်ပိုကောင်းအောင်ကတော့ဒီ lexical resource လို့ခေါ်တဲ့ vocabulary တွေလှရမယ် grammar pattern တွေမှာဆိုလည်းနည်းနည်း advanced ဖြစ်တဲ့ grammar တွေ complex တဲ့တွေပါမယ်ဆိုရင်ကတော့6နဲ့အထက်ပေါ့နော်ဒီမှာအမှတ်တိုးလာတာနဲ့အများကျမတို့က overall မှာပါပတ်တိုးမှာအခုကတော့ဒါ overall 7ကိုလည်းကျမတို့ကရည်ရွယ်နေတာဖြစ်တဲ့အတွက်အနည်းဆုံး writing က6လောက်ရပါပြီ speaking လည်းထိုနည်း၎င်းပဲ topic ကပါမေးတယ်ကိုက fluency ဖြစ်တိုင်းလျှောက်ပြောနေလို့တော့မရဘူး fluency and coherence ပေါ့နော်သူရဲ့ criteria မှာပါပြီးသားပေါ့အဲ့တော့လျှောက်ပြောနေလို့မရဘူးမိခွန်းကမေးတာလေးနဲ့ cover ဖြစ်အောင်ပြင်နိုင်မယ်ဟုတ်ပြီနော်နောက်တစ်ခါဒီ pronunciation လေးတွေမှာအမှားမရှိဘူးပေါ့နော်တက်နိုင်တော့အမှားနဲ့အောင်သွားမယ်အဲ့နေရာမှာလည်း accent ကအရင်မလို့အရင်ပူတန်ပေါက်နေလို့မလို့ငကိုယ်တည်းက train ထားတာ international school တွေကပြီးလာတာဒါမှမဟုတ်လေကိုယ့်ဟာကို train ထားလို့ငကိုကောင်းတယ်ဆိုရင်ပြဿနာမရှိဘူးအတင်းလုပ်ပြီးတော့ကောင်းနေအောင်ပြောကြအောင်လုပ်ပါအောင်နော်ပုံမှန် pronunciation လေးတွေသူ့ရဲ့ဒီ final sound တွေ link sound လေးတွေနော်ဒီမှာ music ခြေတံနဲ့သွားတယ်စသဖြင့်ပေါ့နော်ဒါမျိုးတွေ success နော် success ပဲမဟုတ်ပဲ sex အလဲမှာခြေတံပါတယ်ပေါ့နော် success နော်ဒါမျိုးလေးနော်စသဖြင့်ပေါ့ဒီလိုဟာလောက်လေးတွေ hustle and bustle လို့ပါလို့ခြေတံပြုတ်သွားတာပေါ့နော်ဒီလိုမျိုးလေး silent sound လေးတွေဒါမျိုးလေးတွေမှမှန်အောင်သုံးမယ်ဆိုရင်ရပါတယ် writing နဲ့ speaking စိတ်ကြဖို့ကမခက်ပါဘူးပြန်ပြီးပြောရရင်တော့ခုနရှေ့မှာပြောခဲ့သလိုနော်10တန်း level လောက်ရှိလာတယ်အစိုးရကျောင်းကပဲပြီးလာပါစေ10တန်း level လောက်ရှိတယ်နော်နောက်စာနဲ့စိတ်ပြီးတော့အဆက်အသွယ်မပြတ်ဘူးအရန်တော်ကြီးမဟုတ်ရင်တော့မှပဲကိုယ့်ကို feedback ပေးမဲ့သူကောင်းကောင်းတယောက်ပေါ့နော် assessment ပေးမဲ့သူရှိတယ်ဆိုရင်ဒါ writing နဲ့ speaking စိတ်ကအရင်ဟိုအပတ်တကုတ်ကြီးလုပ်ကြမလို့ပဲနဲ့ပုံမှန်လေးနဲ့ပဲအေးအေးရပါပါမယ်နော်အဲ့တော့ overall band score 7ဖြစ်ရင်တော့ပြန်ပြောပါမယ် listening 8ရဖို့လိုတယ် reading 8ရဖို့လိုတယ် writing နဲ့ speaking မှာ6လောက်ဆိုရင် okay ပါပြီနောက်တစ်ချက်က listening နဲ့ reading ကလေအမှတ်ပြယူလို့ရတယ်ဥပမာထားပါတော့နော်ကိုကမသိဘဲနဲ့နော်အဖြေကို A လို့ယူလိုက်တယ်ပေါ့သူ့အဖြေမှန်လည်း A ဖြစ်နေတယ်ဆိုရင် listening reading ကဒါမသိဘဲနဲ့ဆိုတာတော့မှဒါ practice များများလုပ်ထားရင်ဖြစ်နိုင်ပြီပေါ့နော်ဖြစ်နိုင်ကြီးတွေကိုကျမတို့ကပို့ပြီးတော့ခံမှန်းလို့ရတာပေါ့ဘယ်လို tips and tricks တွေသုံးထားလို့ဘယ်လို sentence မှာsentence structure မှာဘယ်လိုရေးထားလို့နော်ဒါမျိုးလေးတွေကိုကျမတို့ခံမှန်းပြီးတော့စလုံးရဲ့အဓိပ္ပာယ်မသိရင်တော့မှပဲဒါကိုခံမှန်းပြီးကျမတို့အဖြေကိုမှန်အောင်လို့ခံမှန်းပြီးထည့်နိုင်ပါတယ်လုံးလုံးလျားလျားသိပြီးတော့နားလည်ပြီးတော့မှန်တာကတော့အကောင်းဆုံးပေါ့ဒါပေမဲ့ပြောချင်တာ listening နဲ့ reading ကကိုရမ်းရွှီးပြီးတော့အဖြေမှန်သွားရင်တော့မှပဲ तू ကဘာမှပြောပြီးရှော့လို့မရပါဘူးနော် writing နဲ့ speaking ကတော့ examiner နဲ့ကိုနဲ့ကြားထဲမှာနားလည်မှုနည်းနည်းပါးပါးလွဲသွားတာမျိုးတွေရှိနိုင်တယ်တခါဒီမှာနည်းနည်းပြဿနာလေးတွေရှိရမျိုးတွေဖြစ်နိုင်တယ်အဲ့တော့တချို့နိုင်ငံတွေမှာဆိုမြန်မာနိုင်ငံမှာလည်းအရင် paper based computer based တွေဆိုရင်အပြန် claim လို့ရတယ်အမှတ်နော်တခုခုဆိုရင် writing နဲ့ speaking ပြန်ပြီးတော့ claim ဝင်ရှိတယ်ပတ်စံတော့ပေးရတော့လည်းပဲပေါ့နော်အမှတ်လည်းတက်လာတယ်ပေါ့ကျမကျောင်းသားတွေထဲမှာဆို band တစ်ခုသာပေါ့6ကနေ7ထိတက်လာတဲ့လူတောင်ရှိတယ်။များသောအားဖြင့်တော့ 0.5 ပြီးတက်တာပေါ့နော်။တချို့ကျတော့လည်းလုံးမတက်တဲ့လူတွေရှိပါတယ်။ကိုကဘယ်လောက်ကိုဖြေခဲ့တဲ့ပုံမှာကိုဘယ်လောက်ယုံကြည်မှုရှိလဲပေါ့။ကိုသေးကြတယ်။ကိုဒီလောက်ရမယ်လို့ထင်သိထားပြီးသားအောင်မှာကိုရဖို့ဟာထက်နည်းနေတယ်ဆိုရင်ပြန် claim ပေါ့နော်။သေချာဖြေခဲ့တယ်ဘယ်လိုသေချာဖြေခဲ့လဲကတော့ကိုအသိဆုံးပေါ့နော်။ဟုတ်ပြီ။အဲ့တော့ listening 8 reading 8 writing နဲ့ speaking မှာ6ရလို့ရှိရင် overall score က7ရပါပြီ။နော်။ဟုတ်ပြီ။အဲ့တော့ individual မှာဆိုရင်လည်းပဲနော်listening နဲ့ reading ကိုတော့ဒီမှာ8အောက်ကိုမကျသေးဘူးဒီမှာတော့သေချာလုပ်သေးတယ်နော် writing တို့ speaking တို့ကတော့ကိုချောက်မဲ့ကြောင်းတချို့တွေကကျတော့ PhD သွားတာရှိတယ်တချို့က master's degree တွေသွားတာရှိတယ်စသဖြင့်ပေါ့နော်နောက်ပြီးတော့ကိုယ့်ရဲ့အကြောင်းရဲ့ ranking ကမြင့်နေတာမျိုးတွေမြို့ကကိုသွားမဲ့မြို့ကနည်းနည်းပို့ပြီးတော့ဒီ ranking မြင့်တဲ့အထက်မှာပါနေတဲ့အတွက်ကြောင့်မလို့အမှတ်တွေကိုပို့ပြီးတော့တောင်းတာမျိုးလေးတွေရှိတတ်ပါတယ်။နောက်ကိုယ့်ရဲ့ professional နဲ့လည်းဆိုင်တာပေါ့နော်။ profession တချို့ကကြတော့ဒီဆရာဝန်တွေဆိုရင်ဥပမာ writing တို့ပါလို့ဆိုရင် at least 7ရမှဖြစ်မယ်လို့เนาะတချို့ဟာမျိုးကြတော့လေ6.5တူပါလို့ဆိုတော့ဒါတော့သူတောင်းရင်တော့တောင်းလို့ကျမတို့ကထပ်တိုးပြီးတော့လုပ်ရတော့မှာပေါ့နော်ဒီဘိုင်းတွေကိုတော့နောက်ပိုင်းမှာသွားမယ်ဒီ writing တွေ speaking တွေနဲ့ပတ်သက်ပြီးတော့အသေးစိတ်သွားပြီးမယ်ဒီဒီမှာဆက်ပြီးတော့ပြောသွားပါမယ်အဲ့တော့အဓိကလိုတာကတော့practice makes perfect ပါပဲเนาะဘယ်ဟာပဲဖြစ်ဖြစ်ကိုဒေတာလေ့ကျင့်ထားမယ်ဆိုရင်တော့ဒါအကောင်းဆုံးဖြစ်လာမှာပါအဲ့တော့အခုချိန်ထိเนาะဒီဗီဒီယိုအဆုံးထိကြည့်ခဲ့ပြီးတဲ့မိတ်ဆွေတွေကိုကျေးဇူးအများကြီးတင်ပါတယ် thank you ပါအဲ့တော့မိတ်ဆွေရောဘယ်လောက်ထိအမှတ်ရဖို့ကိုရည်ရွယ်ပြီးတော့ပြင်နေရပါလဲလောလောဆယ်မှာကိုယ့်ရဲ့အမှတ်ကရောဘယ်လောက်ဒီမှာရှိနေပါလဲ band score ပေါ့เนาะအဲ့ဒါလေးလည်းရေးခဲ့ပြီးလို့ရပါတယ်comment မှာပေါ့เนาะနောက်ပြီးတော့တခြားဘာတွေများသိချင်တာရှိသေးလဲပေါ့เนาะသိချင်တဲ့ဟာတစ်ခုခုရှိတယ်ဆိုရင်လည်း comment မှာထည့်ခဲ့လို့ရပါတယ် okay အဲ့ဆိုရင် thank you ပါအားလုံးပဲ good luck ပါ7ရဖို့မခက်ပါဘူးကျမတို့စူးစမ်းကြပါမယ်เนาะစူးစမ်းရင်ဖြစ်လာမှာပါ